မင်္ဂလာပါကျွန်တော်တို့ micro:tik သုံးထားတဲ့ဒီ portal ထုတ်နေတဲ့ set တွေပါပေါ့နော်ကုန်သွားတဲ့ voucher တွေကိုအစုလိုက်လွယ်လွယ်လေးဖြတ်မယ်ပေါ့နော်အစုလိုက်လွယ်လွယ်လေးဖြတ်မယ် voucher code generate လုပ်ဖို့အတွက်ကတော့ကျွန်တော် generator မျိုးစုံသုံးကြတယ်အဲ့ဒီထဲမှာ micmon တို့လွယ်တာပေါ့နော်အဲ့ကောင်ကြီးကြတော့သူကဘာလုပ်ပေးလဲဆိုတော့ဒီ micmon တို့ကြတော့ generate လုပ်လို့ရတာလွယ်တယ်ဒါပေမဲ့ဒီသုံးပြီးသား user တွေအချိန်ပြည့်ပြီးသား user တွေကိုအစုလိုက်ပြုံလိုက်ဖြတ်ဖို့ကြတော့သူကအခက်အခဲနည်းနည်းလေးရှိတယ်ပေါ့နော်တချို့ကြောင့်အဲ့ဒီတော့ကျွန်တော်တို့ဒါတော့ voucher generate လုပ်ဖို့အတွက်သုံးမယ်ပြီးရင်ကျွန်တော်တို့ဒီ winbox ထဲကိုပြန်လာမယ်ပေါ့နော် winbox ထဲကနေပြီးတော့မှကုန်သွားတဲ့ voucher တွေကိုအစုလိုက်ပြုံလိုက်ကုန်သွားတဲ့ voucher ရေမဟုတ်ဘူးကျွန်တော်တို့ဖြတ်ချင်တဲ့ voucher တွေကိုကျွန်တော်တို့ဒီထဲကနေဖြတ်ကြည့်အောင်အဲ့တော့ကျွန်တော်တို့လိုချင်တာဒီကိုလိုချင်တဲ့ voucher တွေကိုဖြတ်ချင်တာပေါ့နော်ဖြတ်ချင်တာဆိုတော့ကိုလိုအပ်တဲ့အပိုင်းပဲဒီထဲမှာသွားမယ်ပေါ့နော်ကိုဒီ micro:tik ရဲ့ winbox ကြီးကို router OS ကြီးကိုကောင်းကောင်းမွန်မွန်သုံးတတ်တဲ့လူဆိုရင်တော့ဘာမှထူးထူးပြောစရာမလိုဘူးအဲ့လိုမဟုတ်ဘဲနဲ့ကိုဒီဒါကိုဘာမှအကျွမ်းတွေ့မရှိဘူးဆိုရင်တော့မလိုအပ်တဲ့အပိုင်းတွေကိုဘာမှသတ်မထိဖို့ကျွန်တော်အကြံပြုချင်ပါတယ်လောလောဆယ်ကျွန်တော်တို့အသုံးပြုမဲ့ target ဒီ voucher code တွေကိုဖြတ်မယ်အဲ့တော့ IP တွေက hotspot ထဲကိုသွားမယ်ဒီ winbox ကိုဝင်ဖို့ရအတွက်ကျွန်တော်တို့ကိုယ့်ရဲ့ username နဲ့ micro:tik ရဲ့ username နဲ့ password နဲ့ဝင်လိုက်မယ်ဆိုလို့ရှိရင်သူ့ IP တိုင်းဝင်လိုက်မယ်ဆိုရင်အခုကျွန်တော်ပြထားတဲ့ဒီနေရာကိုရောက်သွားမှာဖြစ်တယ်ဟုတ်ပြီကျွန်တော်တို့ရဲ့ UT ချက်ဒီ hotspot ထဲက voucher ကိုဖြတ်မယ် hotspot ကိုသွားမယ်ထုံးစံတိုင်းဒီပုံစံတိုင်းတွေ့ရမှာဖြစ်တယ်အဲ့ဒီမှာကျွန်တော်တို့ဖြတ်ချင်တာဒီအသုံးပြုပြီးသားအချိန်ကုန်သွားပြီးသား user တွေကိုဖြတ်ချင်တာအဲ့တော့ user ကိုသွားမယ်ဟုတ်ပြီဒီနေရာမှာဒီလိုလေးတွေပဲရှိနေမှာပေါ့နော်နံပါတ်1ဒီကျွန်တော်တို့က up time ဆိုတဲ့ဟာကိုရှာလိုက်အောက်ဆုံးမှာရှိတယ် up time ဆိုတဲ့ဟာဒီကျွန်တော်တို့အချိန်ဘယ်လောက်သုံးထားတယ်လဲဆိုတာကိုဖော်ပြခြင်းတဲ့စကားလုံးလေးဖြစ်တယ် up time အဲ့တော့ကျွန်တော်တို့ကထားပါတော့ကျွန်တော်ရှိမှအများဆုံးပေါက်ချပေါ့နော်ကုတ်လေးတွေကကျွန်တော်မိနစ်20ကုတ်လေးတွေထုတ်ထားတာများတယ်မိနစ်20ခဏတစ်ဖြုတ်ပေါ့ကျွန်တော်တို့ဒီသုံးလို့ရအောင်လို့မိနစ်20ကုတ်လေးထုတ်ထားတာများတယ်ဟုတ်ပြီ up time ဒီမိနစ်20 up time is မိနစ်20 00 full column 20 full column 00ဒါဆိုရင်ကျွန်တော်တို့ဒီအသုံးပြုပြီးသား time ဒီမိနစ်20ဖြစ်သွားရင် sorry မိနစ်20ဆိုတဲ့ဟာတွေကိုကျွန်တော်တို့ရှားပါမယ်လို့ပြောချင်တာဒါပေမဲ့ကျွန်တော်ရှိမှာကမိနစ်20ရှိမှာမဟုတ်ဘူးဘာလို့လဲဆိုတော့ဟို customer ခဏလာမယ်ထားပါတော့ internet လေးခဏသုံးချင်တယ်ပေါ့နော်ဒါမှမဟုတ် KP လေးလုပ်ချင်တယ်ပြီးလို့ရှိရင်ဒီကုတ်ကိုကျွန်တော်တို့ဆက်မသုံးတော့ဘူးအဲဒီတော့မိနစ်20ဖြစ်တဲ့ကုတ်ကတော်တော်လေးနည်းပါမယ်တကယ်လို့ကိုကအခကြီးခွင့်နဲ့ပေးထားတာမျိုးဆိုလို့ရှိရင်တော့ဥမာတနာရီကုတ်ဆိုရင်တော့ကျွန်တော်တို့010000တေချာပေါက်ပြည့်မှာပဲဘာလို့လဲဆိုတော့ကိုကအခချင်းခွင့်နဲ့ပေးထားတဲ့စနစ်မို့လို့ပေါ့နော်အဲ့ဒါဆိုရင်တော့ကျွန်တော်တို့ရှာရလွယ်တယ်ဥမာတနာရီဆိုလို့ရှိရင်01 full column 00 full column 00ပေါ့ဒါဆိုလို့ရှိရင်တနာရီနဲ့သက်ဆိုင်တဲ့ကုတ်တွေကိုသူက filter လုပ်ပေးမှာအခုလောလောဆယ်ကကျွန်တော်ဟာမိနစ်20မိနစ်20ကိုအပြည့်သုံးတဲ့လူတွေကျွန်တော်ရှိမှာရှိဘူးဘာလို့လဲဆိုတော့ရှာကြည့်အောင် up time is မိနစ်20ပေါ့နော် filter ဘာတစ်ခုမှမရှိဘူးဘာလို့လဲဆိုတော့မိနစ်20အပြည့်သုံးသွားတဲ့လူတွေကျွန်တော်ရှိမှာရှာတယ်ဟုတ်ပြီဒါမို့ network ဆိုလို့ရှိရင်ဘယ်လိုလုပ်မလဲပေါ့အဲ့ဒါဆိုရင် up time ကကျွန်တော်တို့မိနစ်20ထဲနည်းတဲ့ဟာပေါ့စဉ်းစားလိုက်မယ်နော်မိနစ်20ထဲနည်းတဲ့ဟာလို့စဉ်းစားလိုက်မယ် up time less than 20 minutes ပေါ့ filter ဟုတ်ပြီဒါဆိုရင်မိနစ်20ထက်နည်းတဲ့ဟာတွေကြာလာပြီဝန်တာအားရနဲ့တော့မဖြတ်လိုက်နဲ့အောင်ဆိုလိုတာဒီမိနစ်20ထက်နည်းတာလို့ဆိုလိုလိုက်တာဖြစ်တဲ့အတွက်ဒါဒီမတော်ရသေးတဲ့ကုတ်တွေအကုန်ပြတ်သွားလိမ့်မယ်အဲ့ဒါဆိုရင်ဘယ်လိုလုပ်မလဲ15မိနစ်ထက်ကြော်ပြီးတော့မှမိနစ်20ထက်ငယ်တဲ့ကောင်တွေကိုဖြတ်မယ်လို့သူတို့ပြောမယ်အဲ့ဒါဆိုလို့ရှိရင်15မိနစ်နဲ့မိနစ်20ကြားထဲကအသုံးပြုပြီးသားပေါချကုတ်တွေကိုပဲသူထွက်ပေးလာမှာပေါ့နော် up time less than 20 minutes up time ဒီမိနစ်20ထက်ငယ်ရမယ်ဒါမှမဟုတ် up time ဒီမိနစ်20နဲ့ညီမျှရမယ်ဒါမှမဟုတ် up time ဒီမိနစ်20နဲ့ငယ်ပြီးတော့မှမိနစ်20နဲ့ညီမျှရမယ်ပြီးလို့ရှိရင် plus လို့ပေးလိုက်မယ်ပြီးရင်နောက်ထပ် up time လို့ပြန်သွားရွေးမယ် up time 15မိနစ်ထက်ကြီးရမယ်15မိနစ်နဲ့ညီရမယ်အဲ့တော့ greater than equal 00 full column 15 full column 00ဒီကောင်အဲ့ဒါဆိုရင် filter လုပ်ပေးလိုက်မယ်
ဒါဆိုလို့ရှိရင်18မိနစ်18မိနစ်15မိနစ်စသည်ဖြင့်ဒါတွေအကုန်လုံးဖြတ်သွားမှာဖြစ်တယ်00တွေလည်းမပါတော့ဘူးပြီးလို့ရှိရင်ကျွန်တော်တို့ဒီမိနစ်20ထက်ကျော်သွားတဲ့ဟာတွေလည်းမပါတော့ဘူးဒီမှာတစ်ခုပဲရေးလို့မရဘူးလားလို့ပြောစရာရှိတယ်မရဘူးဘာလို့မရဘူးလဲဆိုတော့တစ်ကြောင်းနဲ့ရေးမယ်ဆိုလို့ရှိရင်ထားပါတော့ဒီမှာတွေက15မိနစ်ထက်ကျော်တဲ့ဟာတွေပဲငါတို့ဖြတ်လိုက်ပါပေါ့ရပြီပေါ့မဟုတ်ဘူးဘာလို့လဲဆိုတော့15မိနစ်ထက်ကျော်သွားတဲ့အကြောင်းအရာတွေမိနစ်20ပဲလေ15မိနစ်ထက်ကျော်သွားတဲ့ဟာကိုဖြတ်လိုက်ရင်ရပြီပေါ့မဟုတ်ဘူးကျွန်တော်တို့ရှိမှထုတ်ထားတဲ့ voucher code တွေအကုန်လုံးဒီ user တွေမှာလက်ပေါ်နေတာထားပါတော့ကျွန်တော်တို့ရှိမှ1နာရီကုတ်ရှိမယ်2နာရီကုတ်ရှိမယ်3နာရီကုတ်ရှိမယ်1ရက်ကုတ်ရှိမယ်ဟုတ်ပြီကျွန်တော်တို့ကဖြတ်ချင်တာက1နာရီကုတ်တွေကိုဖြတ်ချင်တာမပြည့်တဲ့ကုတ်တွေကိုလည်းကျွန်တော်တို့ဖြတ်ချင်တာအဲ့ဒီတော့ထားပါတော့မိနစ်20ထက်ကြီးတဲ့ကောင်တွေကိုဖြတ်မယ်ဆိုလို့ရှိရင်ဘာဖြစ်သွားမလဲ1နာရီကုတ်လည်းပြတ်သွားမယ်2နာရီကုတ်လည်းပြတ်သွားမယ်3နာရီကုတ်လည်းပြတ်သွားမယ်1ရက်ကုတ်လည်းပြတ်သွားမယ်အဲ့ဒီတော့ကျွန်တော်တို့ဒီလိုကြားချဖို့လိုပါတယ်ဒီမှာအတိအကျမရှာနိုင်ဘူးဆိုလို့ရှိရင်ဒီနဲ့ဒီကြားထဲမှာရှာပါမယ်လို့ရေးပေးမှာပဲသူကကြားတဲ့အကောင့်တွေကိုရှာမှာဖြစ်တယ်ကျွန်တော်တို့ဒါတွေမလို့ကျွန်တော်ဘူးဒါသုံးပြီးသွားပြီဆိုတော့ click တစ်ချက်နှိပ်မယ်ကျွန်တော်တို့ control A နှိပ်မယ်ပြီးသွားပြီဆိုလို့ရှိရင်ဒီကောင်လေးကိုဖျက်ချင်တာဖြစ်တဲ့အတွက်သူ့ကို minus လေးနှိပ်ပေးလိုက်မယ်ဒီမှာဒီကျွန်တော်တို့ဒါဒီ disable ဟုတ်တယ်ဒါဒီ remove ဟုတ်တယ်အဲဒီတော့ကျွန်တော်တို့က remove လုပ်လိုက်ရမယ်ဒါဆိုရင် remove လုပ်လိုက်ပြီပေါ့နော်ဒါကတော့ try key ဖြစ်တဲ့အတွက်သူက try key ကိုဖျက်လို့မရပါဘူးလို့ဆိုလို့ကျင်တာရတယ် okay ပေးလိုက်ဒါဆိုရင်တော့ကျွန်တော်တို့ဒီ voucher code လေးတွေကိုကုန်သွားတဲ့ voucher code လေးတွေကို filter လုပ်ပြီးမှအစုလိုက်ပြုံလိုက်ကျွန်တော်တို့ဖျက်လို့ရပါပြီ